นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตဘုန်းကြီးတို့ကျွန်တော်တို့မိုးရေစေဝါကိုတိုက်ဖြတ်ခဲ့တဲ့ခေတ္တဝါလို့မျိုးမဟုတ်တော့ဘူးဘုန်းကြီးဘင်းကိုလားနဲ့တည်တဲ့ခေတ္တလည်းမဟုတ်တော့ဘူးကွန်တိန်တာနဲ့တည်တဲ့ခေတ္တရောက်နေပြီဘုန်းကြီးရဲ့ဘုန်းကြီးတူဆိုရဲကောင်ပြန်ရောက်နေပြီ။ဘင်းတော့ငါ့ကိုလာပြောနေသေးတယ်ကွာ။အဲ့ဒီကောင်ရဲ့ခေါင်းလေးကိုကြီးစံအတောင့်စီတော့ပြက်သွင်းပြန်။ဟာ။ဟာ။အဲ့ဘင်းကြီး။ဟောရည်နဲ့ဆူ။တက်ရပါချက်။ဟာ။နောက်တန်းကြားရတော့ဘာလို့ကောင်ကိုဆက်ပြီးပေါင်းသေးရလဲ။သိချင်းလို့လား။သိပါမယ်ကြားလို့ကားပေါင်းနေရှမနေဦးလား။ဒါဘုန်းကြီးတူရဲ့။ဆိုးပါသားရောမိုက်သားနေညလေးတိုက်ခတ်သွားသလိုဒိန်းနေပေါ်လမ်းရှောင်ရသလိုရှင်လာတဲ့ညအိမ်မက်လို့တဏှာကြီးလိုမင်းနဲ့တွေ့ချင်းဆိုမခေါ်ဘဲနဲ့မင်းဝင်ခဲ့သလိုမနေမင်းမဝေးဆုံးပြည်သလိုရေတကလားအိမ်လေးတော်ထဲမှာနေတော့လဲဘူနေတို့မျိုးပေါ်ရောက်လာပြန်တော့လဲဘူနေတို့ငါသားဘင်းထဲမျိုးလေးကိုထိုးသွင်းလိုက်ပါဘူနေတို့အဲ့တော့အချိန်မီမတိုက်ဖြစ်နိုင်ဘူးဆိုရင်တို့မြန်မာလူငယ်တွေလူညွတ်တုံးကဘာမှမြန်မာပြည်မြေပုံဆိုတော့ကြောက်သွားတော့